ကျေးဇူးကိုတကယ်တော့အတက်ခင်ကနေရှင်နေနဲ့လက်ခံတော့သူဂျုံချင်တော့သူမန်တယ်ဗျနော်ဖျားရှင်အမြင်မှာဖျားချိန်တဲ့အလုံးလုံးတော့သူဖြစ်တယ်အမှုတော်ဆောင်တော့သူဖြစ်တယ်အဲ့ဒါရှင်းရှင်းလင်းလင်းတဘောပေါ်ကိုတိတ်နေရှိတယ်နော်အမှုတော်ဆောင်တဲ့နေရာမှာနော်အတက်တော်မှာခါတက်သေးတယ်မပေါ့တဲ့ခါမှာအထူးအောင်မြင်တော့သူတွေဟာနော်အဲ့ဒီဂျုံချင်ချင်းပယ်ရင်အမှုတော်ဆောင်ချင်းဖြစ်တယ်ဆိုတော့တဘောပေါ်တော့သူတွေဖြစ်ဟာလေလုယာနော်ယုံကြည်တယ်ဆိုတာကထောက်ခံယူနဲ့မရဘူးเนาะထောက်ခံယူနဲ့လုံးဝမရတကယ်တမ်းယုံကြည်ရမှာเนาะဟာလေလုယာထောက်ခံယူနဲ့မရဘူးเนาะမကန်ကွယ်ယုံကြည်ရတယ်မရဘူးအာမင်တကယ်တမ်းယုံကြည်တကယ်တမ်းယုံကြည်မှရတယ်ဆိုတော့ယုံကြည်တယ်နဲ့မယုံကြည်တယ်ကလုံးဝခွာခြားတယ်เนาะယုံကြည်တယ်ဆိုရင်တော့တဲမှာရှိတဲ့ယုံကြည်ရှင်လုံးဝတည်တာတယ်ယုံကြည်သူမှလည်းယုံကြည်သူကဒီလိုယုံကြည်သူဆိုတာတိတာလေသူတို့သိတယ်တကယ်တော့ယုံကြည်တဲ့ကံမှာသူတို့အသက်တာမှာလုံးဝဖြင်ရှားတယ်ကျွန်တော်ဒီခရီးမဖြင်ရှားတယ်အပြောဆိုအားဖြင့်ဖြင်ရှားတယ်ကျွန်တော်အသက်တာအဲ့ဒီရှုဖြင်ရှားတယ်အဲ့ဒီဖြင်ရှားခြင်းကပါလေအမှုတော်ဆောင်ခြင်းဖြစ်နားလည်ဖို့ဖြတ်ဖို့ဒီစာပြပါစေဝမ်းနည်းစရာတွေရှိတယ်သို့တော့ဝမ်းမြောက်ဖို့ပဲရွေးချယ်မယ်ဆိုပြီးတော့ကျွန်တော်ရှိရနေရာနေပြီးတော့ဝမ်းမြောက်စွာလွတ်လပ်စွာနဲ့ရွေးချယ်ပြီးကိုးကွယ်ကြရအောင်အာမင်ဤရဲ့သိကတော့စီရင်တော့မြေပြည့်ရဲ့ဝမ်းသာရှင်လန်းစွာဤရဲ့သိကတော့စီရင်တော့မြေပြည့်ရဲ့ကြလဝခါရောက်ဤရဲ့စီဤရဲ့သိကတော့စီရင်တော့မြေ
ခဲ့တဲ့ဘုန်းတော်ဒီကကျွန်တော်ပြောခဲ့တယ်လို့ပေါ့ဒီနေ့ဘုရားကြောင့်မလာတဲ့ဂျုံချီတို့ဒီကလည်းတန်းတော်ရဲ့အမခါဂျုံချီတို့များဖြစ်မယ်လို့ဂျုံချီတယ်အာမင်ဟာလေလုယာအတန်းတော်ရဲ့အမခါဂျုံချီတို့များဖြာထုတ်ကောင်းကြီးချပေးပါစေဟာလေလုယာဂျုံချီရှင်သားလေးတိုးတက်ပါစေပရိသတ်တော်ဟာလေလုယာဘုရားရှင်ရဲ့ကိုယ်တိုင်ချီးမွမ်းကြအောင်ဒီနေ့ကကျွန်တော်စိတ်ထဲမှာပါပေါ်လာတယ်ဆိုတော့အမှုတော်ဆောင်ခြင်းပေါ့အမှုတော်ဆောင်တယ်ဆိုတာဘာလို့လဲခါမှာအမှုတော်ဆောင်တယ်လို့ဖြတ်ကတ်တတ်မှတ်တယ်လေနော်အခြေခံအမှုတော်ဆောင်ခြင်းအမှုတော်ဆောင်ခြင်းရဲ့အခြေခံအကြောင်းအရာလေးတွေပေါ့အဲ့ဒါဒီနေ့ဝင်လာခြင်းလေရှင်ယောဟန်ခရစ်ဝင်ခန်းကြီး6ငွေ29ရှင်ယောဟန်ခရစ်ဝင်ခန်းကြီး6ငွေ29ကဲအားလုံးဒီလိုဖတ်ကြကြအောင်အာမင်ယေရှုခရစ်တော်ကဘုရားသခင်ရှင်တော်မူတော်ငါ့ကိုနော်ငါ့ကိုယေရှုကိုယုံကြည်တော်သူယုံကြည်ခြင်းဟာအမှုတော်ဆောင်ခြင်းဖြစ်တယ် Praise the Lord ယေရှုကိုတကယ်တမ်းအသက်သခင်ကရရှင်နေတဲ့လက်ခံတော်သူယုံကြည်တော်သူမှန်တယ်ဗျာနော်ဘုရားရှင်အမြင်မှာဘုရားချိန်တဲ့အလုံးလုံးတော်သူဖြစ်တယ်အမှုတော်ဆောင်တော်သူဖြစ်အဲ့ဒါရှင်းရှင်းလင်းလင်းသဘောပေါက်ကိုသိနေရှိသေးတယ်နော်အမှုတော်ဆောင်တဲ့နေရာမှာနော်အသက်တော်မှာခါတတ်သေးတယ်မပေါ့တဲ့ခါမှာအထူးအောင်မြင်တော်သူတွေဟာနော်အဲ့ဒီယုံကြည်ခြင်းပင်လင်အမှုတော်ဆောင်ခြင်းဖြစ်တယ်ဆိုတော့သဘောပေါက်တော်သူတွေဖြစ်တယ်ဟာလေလုယာနော်ယေရှုကိုယ်ကလည်းယုံကြည်မှုဖြစ်တယ်ကိုးစားမှုဖြစ်တယ်နော်ဘုရားဦးဒီမှာပြောရတယ်လို့ပေါ့ယုံကြည်တယ်ဆိုတာကထောက်ခံယုံနဲ့မရဘူးနော်ထောက်ခံယူနဲ့လုံးဝမရတကယ်တမ်းယုံကြည်ရမှာနော်ဟာလေလုယာထောက်ခံယူနဲ့မရဘူးနော်မကန့်ကွက်ယုံကြည်တာနဲ့မရဘူးအာမင်တကယ်တမ်းယုံကြည်တကယ်တမ်းယုံကြည်မှရတာဆိုတော့ယုံကြည်သူနဲ့မယုံကြည်သူကလုံးဝကွာခြားတယ်နော်ယုံကြည်သူဆိုရင်တော့တဲမှာရှိတဲ့ယုံကြည်ခြင်းလုံးဝတည်တာတယ်နော်ယုံကြည်သူပါလေမယုံကြည်သူတွေကဒီတော့ယုံကြည်သူဆိုတာတိတာလေတို့တိတယ်နော်ကျွန်တော်ယုံကြည်သူနော်ယုံကြည်သူချင်းချင်းတော်ပါတခါလာကြတိတ်ထောက်ခံခြင်းကြောက်ဖြစ်နေတာဘယ်လိုပါမတက်လိုက်နော်ကျွန်တော်ကတည်းကရှင်းရတယ်ဆိုတော့တက်တည်ခံတယ်ပရိသတ်တွေကတိတ်လို့ခံခြင်းတဲ့တို့တော်ရှိကြသေးတယ်ပြည်တဲ့တဲ့တာချိတဲ့ခါမှာခရစ်တော်ကဇာတူတွေကဖမ်းတယ်နော်အမျိုးမျိုးစုံစမ်းနှလုံးရှက်တယ်တို့ကဝင်းကနေလိုက်ပြီးလိုက်ချောင်းနေတာဟာငါတကယ်ဘာဖြစ်မလဲဆိုတာအဲ့တော့သူကလူရှားတဲ့မှာဆိုတော့အဲ့ဒီကဘယ်လဲဖြစ်သေးဦးမေးတာဟာမင်းအဲ့ဒီယေရှုရဲ့အပေါင်းဖော်ပဲမင်းယေရှုရဲ့တပည့်ပဲအားမမသိဘူးညင်းတယ်နောက်တော့ယေရှုရဲ့တပည့်ပဲညင်းတယ်နော်ငါဘူးငါမသိဘူးတုံးခံညင်းတဲ့ခါမှာသူတို့ကဘာပြောလဲမင်းယေရှုရဲ့တပည့်ဖြစ်တယ်မင်းရဲ့စကားပြောပုံကယေရှုနဲ့တူတယ်လေဟာလေလုယာ Praise the Lord Hallelujah ဒါလို့ဒီဖြောက်ချင်းမကြရအောင်တကယ်တမ်းယုံကြည်တဲ့ခါမှာကျွန်တော်အသက်တာမှာလုံးဝဖြင့်ရှားတယ်ကျွန်တော်တကယ်ဖယားနဲ့ဖြင့်ရှားတယ်အပြောအဆိုအားဖြင့်ဖြင့်ရှားတယ်ကျွန်တော်အသက်တာနဲ့ယေရှုဖြင့်ရှားတယ်အဲ့ဒီဖြင့်ရှားခြင်းကပါလေအမှုတော်ဆောင်ခြင်းဖြစ်နားလည်ဖို့ဖြောက်ကောင်းကြည့်ချပြပါစေကျွန်တော်ကတော့ဝီကလည်းတကယ်တမ်းတဘောကြတဲ့ဝီလျံကယ်ရီတို့ကအိန္ဒိယပြည်မှာတာတနာပြုတ်လို့တာသားအောင်မင်းကကြာတော့တာပြုတ်များရဲ့ဖခင်ဖာရောမစ္စနရီဆိုပြီးတော့အဲ့ဒီဘုတ်ရခဲ့တာနော်တို့အိမ်ကြီးကလူကျေရှုကြောင်လုံးဝမပြောဘူးတင့်ရှိမှလည်းဖြတ်သွားဖြတ်လာလှုပ်နေတာကြာတော့အဲ့ဒီအိမ်ကြီးကသူ့အိမ်ကြီးကလူကဘာပြောလဲဆိုတော့အဲ့ဒီဝီလျံကယ်နီဆိုတဲ့သူရဲ့ယုံကြည်ခြင်းကရှစ်မှလည်းယုံကြည်ဖြစ်တယ်သူယုံကြည်တော့ယေရှုကရှစ်မှတော့ဖခင်ဖြစ်တယ်အခွင့်တော်မူရကဘုနော်အာမင်ကျွန်တော်ကအော်ပြီးတော့နော်တရားဟောတယ်အားထုတ်ဟောတယ်ဘယ်လိုမလဲမှန်ချင်းမှန်ချင်းကြောက်ကျွန်တော်ခဲမှာရှိတဲ့ယုံကြည်ခြင်းကသူများပေါ်မှာတက်ရောက်နေတာတကယ်တမ်းယုံကြည်ရင်သူတို့သူများပေါ်မှာတကယ်တက်ရောက်နေတာထောက်ခံလို့ဆိုရင်လည်းသူများပေါ်မှာလုံးဝမတက်ကြောက်နိုင်ဘူးမထိသိနိုင်လို့ဖြစ်နေတာဆိုတော့ရှင်းပါလို့ယုံကြည်ခြင်းရှင်းဖို့အဓိကလိုတယ်ဆိုတော့ဒီနေ့ဝင်ရလို့လေဖြတ်ခင်ကြောက်တဲ့ကောင်ကြီးစားပြပါစေကဲဇောမသန်ကြီးဆယ်လေးငယ်6ကျော်
ဒုဗ္ဗခန်း24နဲ့6နေ့ရကိုစောင့်တော်သူတွေခင်ဗျားကိုထောက်ရစောင့်ရနေ့ရကိုမစောင့်တော်သူတွေလည်းဖျက်တယ်လို့နေစားတော်သူတွေရတဲ့ထောက်တော်စိတ်နဲ့စားရကြီးရတော့ဝန်ခံပြီးမစားတော်သူတွေလည်းအာမင်တရင်ဖျားရှိခိုးတဲ့အခါမှာနော်မိုးတရင်ဖျားရှိခိုးတဲ့မှာတရင်ဖျားနေမလို့ရှိခိုးတာမဟုတ်ပဲနဲ့တကယ်တမ်းညုံကြည့်လို့ရှိခိုးတာဖြစ်ဖို့အရေးကြီးတယ်ဟာလေလုယာအမင်းစားတဲ့အခါမှာလည်းဒီရှိခိုးတကယ်တမ်းညုံကြည့်လို့ကြည်ရတဲ့လို့စားတာဖြစ်ရအာလေလုယာအစာရှောင်တဲ့အခါမှာလည်းယေရှုရဲ့ကိုတကယ်တမ်းညုံကြည့်ကိုးစားလို့အစာရှောင်ဆုတောင်းတာဖြစ်ရလို့တကယ်တဲ့အရာအလုံးကတကယ်တမ်းညုံကြည့်တော့စိတ်တက်တယ်လို့ဖြစ်တယ်အဲ့ဒါမှယုံကြည်သူလို့ဖြစ်တာမှန်တာနော်ယုံကြည်သူမှလည်းပါလေသူကဖခင်ရဲ့အမှုတော်ဆောင်လို့တတ်မှတ်နေတာဟာလေလုယာယုံကြည်သူနဲ့မယုံကြည်သူတားကွာချားတယ်လုံးဝမတူတော့ယုံကြည်သူနဲ့မယုံကြည်သူတားကွာချားတယ်လုံးဝမတူတကယ်တမ်းယုံကြည်တဲ့အခါမှာကျွန်တော်ယုံကြည်တဲ့အတိုင်းကျွန်တော်ဖြစ်သွားတာဟာလေလုယာယုံကြည်တဲ့တော့ကလည်းကျွန်တော်ဖြစ်သွားတာဆောတော့အဲ့ဒီယုံကြည်ခြင်းဟာအမှုတော်ဆောင်ခြင်းဖြစ်တယ်ဆိုတာဒီနေ့တော့ပေါ့စီလို့တယ်နော်ကျွန်တော်ဒီမှာဘိုးလေးတွေကပြောတဲ့အတိုင်းဒီဒီလာတဲ့လူတွေလာတယ်အမှုတော်ဆောင်ချေလို့လာတာလည်းဖြစ်မယ်အမှုတော်ဆောင်ပေးသားလူတွေလည်းဖြစ်မယ်နော်မဆောင်ဘူးတိဘူးရင်လည်းဒီမှာအမှုတော်ဆောင်ဘူးဆိုတာပါလေတကယ်တမ်းလူချေတော့ခါအမှုတော်ဆောင်အဖြစ်ပြားကအချီခံအမှုတော်ဆောင်ဖြစ်တတ်မှတ်သွားတယ်ဆိုတော့သဘောပေါက်ဖို့ဖြစ်ကဲ93အငယ်93ယုံမာတော့ယုံကြည်ခြင်းနဲ့ရှိခံမှမရှိပဲနဲ့လောက်ဆောင်တမန်ဟာဖျားရှိမှအဖြစ်ဖြစ်တယ်နော်ထမင်းစားတဲ့ခါမှလည်းယုံကြည်ခြင်းနဲ့စားရမယ်ရေတောက်တဲ့ခါမှယုံကြည်ခြင်းနဲ့တောက်ရမယ်တွားတဲ့ခါယုံကြည်ခြင်းနဲ့တွားရမယ်လာတဲ့ခါယုံကြည်ခြင်းနဲ့လာရမယ်အိတ်တဲ့ခါမှတောင်းဖို့ယုံကြည်ခြင်းနဲ့အိတ်ရမယ်ထားတဲ့ခါမှအိတ်ယုံကြည်ခြင်းနဲ့ထားရမယ်ဟာလေလုယာဟာလေလုယာယုံကြည်သူရဲ့အတ္တကအမြဲတမ်းအသေးစိတ်ယုံကြည်ခြင်းအားဖြင့်လုပ်ဖို့ဖြစ်ဆိုတော့ဓမ္မစာရတော်ကြီးတောက်တာတော်မှာယုံကြည်ခြင်းမှာပါလင်ပါလေအပြစ်တဲ့အပြစ်ကြားတယ်နော်ဆိုတော့ယုံကြည်သူများကခဏခဏမယုံကြည်သူတွေဖြစ်သွားတယ်နော်ခဏခဏယုံကြည်သူမှဖြစ်ဖို့ဖြာကောင်းကြီးစားပြပါစေ။ဟာလေလုယာ။နော်။သမီးစားတဲ့အခါမှာလည်းယုံကြည်ခြင်းအဖြစ်ခရစ်တော်ကိုယုံကြည်အောင်ဖြင့်စားဖို့။ရေတောက်တဲ့အခါမှာလည်းယုံကြည်ခြင်းအဖြစ်တောက်ဖို့။နော်။ဖြာကြောင်းလာတဲ့အခါမှာလည်းယုံကြည်ခြင်းအဖြစ်လာဖို့။ဖြာကိုချိန်မပုတ်ွယ်တဲ့အခါမှာယုံကြည်ခြင်းနဲ့ကိုယ်ပွယ်ဖို့။ဟာလေလုယာ။နော်။ကျွန်တော်ယုံကြည်ခြင်းမပါမဲနဲ့လုံဆောင်တဲ့အရာများအရေးရှိတယ်ပုံကိုမစားစစ်လို့တာ။စားခြင်းတဲ့အခါမှာယုံကြည်ခြင်းမပါမဲလုံတဲ့အရာအားလုံးကအလကားဖြစ်တယ်ဖြာရှိတယ်။ဟာလေလုယာ။နော်ခုနစေဖို့တို့ကိုပြူရတဲ့ခါလေးပြီးတဲ့ခါမှလည်းခုနပြောတဲ့အတိုင်းပဲပေါ့။တကယ်တမ်းယုံကြည်တော်အဖြစ်လို့တဲ့ခါမှအစာပေါင်း100တည်ကြတယ်။အစာပေါင်း1000တည်ကြတယ်။ဘုရားသခင်ကျွန်တော်ပြောတာအစာပေါင်း1000နဲ့ယုံကြည်ကြလားမလို့။ယုံကျွန်တော်လည်းယုံကြည်တယ်။ဟာလေလုယာ1000နော်။မုံမလုံးနဲ့ငါးတကောင်နဲ့နော်။လူတယောက်စာကလေးတယောက်စာပဲဝေးလိုက်တဲ့ခါမှာဖြစ်တော်ရှိရောက်တဲ့ခါမှာလူ1000ကနော်ဝရဲပူရဲဆိုတော့တကယ်တမ်းညီချင်းနဲ့မျိုးစိဆိုင်လိုက်တဲ့ခါမှာစပေါင်း1000ထိတိုးပွားတာဟာလေလုယာဟာလေလုယာနော်တကယ်တမ်းညီချင်းပါဖို့တည်ရည်ကြီးတယ်ညီချင်းနဲ့လို့ဖို့တည်ရည်ကြီးတယ်နော်ခိုင်းတဲ့ခါမှာလည်းညီချင်းနဲ့ခါတဲ့ခါမှာလည်းညီချင်းနဲ့ဟာလေလုယာယုံကြည်ခြင်းမလိုအပ်တဲ့နေရာမရှိဘူး။ယုံကြည်ခြင်းမလိုအပ်တဲ့အချိန်လည်းမရှိဘူး။နော်။နေရာတိုင်းမှာအချိန်တိုင်းမှာယုံကြည်ခြင်းတအားလိုအပ်တယ်ဆိုတာဒီနေ့ရှင်းရှင်းလင်းလင်းသဘောပေါက်ရှင်းရှင်းလင်း။အဲ့ဒီလိုယုံကြည်ခြင်းနဲ့ဆရာတဲ့လူတွေကဘုရားရှင်ကနေပြီးတော့အဆူချင်းတွေရှားပြီးတော့ဘုရားကသူ့နေရာနဲ့သူအဖို့တော်တင်းတင်းမှာခွဲထားတာဖြစ်တယ်။နော်။ဘုရားရှင်ကြောက်တဲ့ကောင်းပြချပြပါစေ။ယောမဆယ်နေ့တငယ်3ချောင်။ယောမဆယ်နေ့တငယ်3
เนนบีโกเทนเต็นดีอะไดเทปลอนวิมะเทนเวพยาคินดีลูตีนีเดวาลูจิชินโกเปดอมูรีองีดีเดงีโกโกเลาะปัสวาทีนยะเมจองงาดีโกคันโดเจซูโดโกอเมปิ่วเลเตนุดวยชิตะเมียโดตูรุกโกมาทาดีพยาคินกะมาเลလူရောက်တိုင်းကိုယုံကြည်ခြင်းပေးထားတယ်။ဟာလေလုယာ။ယားရဲ့နဲ့လူအလုံးကိုယုံကြည်ခြင်းပေးရတယ်။ကယ်တင်ခြင်းရနိုင်တဲ့ယုံကြည်ခြင်းကယ်တင်ခြင်းရပြည့်တဲ့လူတွေယုံကြည်ခြင်းနဲ့ရှောင်းလာလုံရတဲ့ယုံကြည်ခြင်းအမောတာဆောင်လုံရတဲ့ယုံကြည်ခြင်းဂျာမာလုံရတဲ့ယုံကြည်ခြင်းဂျာတာယုံကြည်ခြင်းရတဲ့ယုံကြည်ခြင်းဒုတိယကြီးပွားခြင်းရတဲ့ယုံကြည်ခြင်းဘုရားကလည်းယုံကြည်ခြင်းကိုလူတိုင်းကိုတော့ငီတူမြတ်မီမြတ်ပေးရတာฮาเลลูยาพระองค์เนี่ยมาบัตตะยาอารมณ์พยาขึ้นเตียะญาตะเนาะญาตะแล้วมาอยู่เตียะตะกะเนี่ยเตียะอ่ะผู้บยุงจิตตุนี่ก็เลยตรุบยุงจิตชิงโบยุงจิตหมดด้วยอะต้องเปียวโตตะบยุงจิตอ่ะสรเตียะสิเมนี่มาตรุบเลยพระองค์อะเปียวโตยาเนาะยุงจิตชิงโบพระองค์ก็ดูได้โบปี้ๆดาขึ้นจรุบก็เลยปี้ๆดาขึ้นไอ้ยุงจิตชิงเนี่ยจิตสุขเวรยุงจิตได้คามามะโบแกเนซิซิชามุยะจาฮาเลลูยาဖယားမေးတဲ့ယုံကြည်ခြင်းနဲ့ယေရှုကိုယုံကြည်လိုက်တဲ့အခါမှာတော့ဖယားသားတွေဖြစ်သွားကြတယ်။နော်။အဲဒီယုံကြည်ခြင်းနဲ့ကျွန်တော်ကအရှောက်လာတဲ့အခါမှာဒီမှာနော်။ဘိုးမိခင်နိုင်ငံတည်တည်ကဒီမှာနော်အလာပြောအလုံးလုံးနိုင်ကြတာ။ဖယားပြည့်တဲ့ယုံကြည်ခြင်းအားဖြင့်ဒီနေ့ကျွန်တော်ကောင်းဆန်းနေတာ။ဟာလေလုယာ။ဟာလေလုယာ။ဆိုတော့ဖယားရဲ့ကံကငါ့ကိုယုံကြည်ခြင်းပေးလာတယ်ဆိုတာယုံကြည်မှုဖြစ်။ငါဟာယုံကြည်သူဖြစ်တယ်ဆိုတာပုဂ္ဂိုလ်သဘောပေါက်မှုဖြစ်။ငါမှာယုံကြည်ခြင်းရှိတယ်ဆိုတာသဘောပေါက်မှုဖြစ်။ဘုရားရှင်ကောင်းချီးပေးပါစေ။ခင်ဗျားယုံကြည်သူဖြစ်။ဘုရားတခင်ကယုံကြည်ခြင်းကိုပြီးပြည့်သားဖြစ်။ဟာလေလုယာ။ဟာလေလုယာ။နော်။ငါဟာယုံကြည်သူဖြစ်တယ်ဆိုတာလုံးဝမမေ့နဲ့။ကိုယ့်ကိုယ်မြဲတဲ့နိုးစော်ဖို့ကနိုးစော်ဖို့အဓိကလောဆုံးကငါဟာယုံကြည်တော်သူဖြစ်။ငါလေရှုပ်ကိုယုံကြည်တယ်။ငါလုံးဝဘတော်ကိုယုံကြည်တယ်။ငါအသေးတော်ကိုယုံကြည်တယ်။နော်။ငါဝိညာဉ်တော်ကိုယုံကြည်တယ်ငါခမည်းတော်ကိုယုံကြည်တယ်ငါယေရှုရှာကိုယုံကြည်တယ်ငါဟာယုံကြည်တော်သူဖြစ်ဟာလေလုယာဟာလေလုယာခင်ဗျားဟာယုံကြည်တော်သူဖြစ်လက်ကောင်းကြည့်ပြုကြရအောင်မနေ့လို့လို့ချင်းငါဟာယုံကြည်သူဖြစ်ငါဟာယုံကြည်သူဖြစ်တယ်နော်အဲ့ဒါနဲ့စားဖို့ဖြစ်နော်အဲ့ဒါနဲ့စားဖို့ဖြစ်ဘယ်မှာကြောင်းမှာကဲတဲ့တင်ကြီးတို့ကပါအချိန်ခံနေပါတယ်နားလဲဆိုတော့ကျွန်တော်တို့မသိဘူးပေါ့။နားမသိတော့တယ်။ငါယုံကြည်တော်သူဖြစ်တယ်။နော်ငါအလုံးဝတန်ပြရမရှိဘူး။ငါဆုရရှင်းလည်းမရှိဘူး။ငါယုံကြည်တော်သူဖြစ်တယ်။ငါမြင်တော့အရာကငါ့ကိုမထိပါနိုင်ဘူး။ငါကြားတဲ့အရာကငါ့ကိုမထိခိုက်နိုင်ဘူး။ငါခံစားတဲ့အရာကငါ့ကိုမထိခိုက်နိုင်ဘူး။ငါယုံကြည်သူဖြစ်တယ်။ငါသိတဲ့အရာကငါ့ကိုမထိခိုက်နိုင်ဘူး။ငါယုံကြည်သူဖြစ်တယ်နော်။အဲ့ဒါကိုသူကအမြဲတမ်းဘုရားခံခိုင်းတာ။အဲ့ဒါမင်းတော့ဝန်ခံတယ်နော်နားလည်းဖို့ဖြာကောင်းကြည့်ချပြပါစေအဲ့တော့ကျွန်တော်ခွန်ထားရတာအဲ့ဒီကြောင့်တော့မတက်ဘူးဘောတခါဆေမွန်တော်တို့ follower ပြောလို့မေရိကမှာဆေမွန်တော်တို့ live run ထားတဲ့ Facebook မှာတွေ့တော့ဆေမွန်တော်ကတော့လည်းအဲ့ဒီရဲမှာကြောင်းမှာတက်တော့မှကျွန်တော်တင်ထားရတဲ့လူတွေလေးတဲ့ဒါပေမဲ့စာမီးပွဲဖြီတော့ခဏခဏကြားတယ်နော်မြေမနာနော်တို့ရေလေးအားလုံးနားလဲပြီးသားတွေပဲတင်တယ်အားလုံးနားလဲပြီးသားတွေပဲဖြီတော့ခဏခဏကြားတယ်တို့ရုံကြည့်သူနော်ခရမြောက်ဖြားနိုင်တယ်လားတို့ရဖြားနိုင်တယ်ဆိုတော့မှန်ချစ်လိုက်တာကြီးစားတော့မလို့ကမားနေမှာမရှိဘူးပဲချက်ချင်းကြားသွားတယ်ခင်ဗျားတင်ကန်းစားခင်ဗျားမတီးဘူးနားမလဲဘူးမခံဘူးရုံကြည့်သူမှန်တယ်မှာလဲကောကျမ်းမာယုံမကားဘူးနော်ကျမ်းမာနဲ့သူများကျမ်းမာစီဖို့တော့မတောင်းရှိဘူး။ဟာလေလုယာ။ယုံကြည်သူများစီးနေနိုင်ကြလား။ဟင်။တို့ကတော့တော့အားလုံးချင်ပါပေါ့။စီးရနိုင်တယ်စီးရနိုင်တယ်ထောက်ခံနိုင်တယ်နော်။ဟာလေလုယာ။ယုံကြည်သူမှာရင်ချမ်းသာရမယ်။ဟာလေလုယာ။ဘယ်မှာကျောင်းမှာတော့မတင်ဘူးဘယ်မှာကျောင်းမှာသင်တဲ့ငါးစာနည်းနည်းလေးဝင်ကားလား။ဒါဆိုတော့ဗျာကြားမှုတာကိုယ်ကတာဟာလေလုယာနော်အဲ့ဒါလေးတွေလေတကယ်တမ်းယုံကြည်မှဖြေလို့ရတာလေမဟုတ်လားခင်ဗျားတင်ဘယ်ရောက်မလဲညောင်ကျောင်းမှာမာနောကတော့ဂေါမေဘုရ
ဆိုတော့နိုင်တော့ကလည်းမသေးချာတော့ခေါင်းကုတ်နေတော့တာနော်နည်းနည်းခေါင်းကိုက်လာပြီခေါင်းမိုးလာပြီနာချက်တော့ပြန်ကျမ်းမှာစေတမုန်ခံကြရောဘူးလားပတ်စံလေးထဲမှာပတ်စံပြက်ပြီနာချက်တော့ဖြစ်အမှုစင်းလောကကချမ်းချမ်းမှာချမ်းတာပြီဆိုတာဘုံခံချင်တော့ဘူးအဲ့ဒါမစင်းစားချင်တော့ဘူးဖြစ်နေတာငါစင်းရတယ်ဆိုတော့ပြင်းအောင်ဟာလွတ်မှုနေတော့တာအဲ့ဒီချိန်ကျတော့ဗာလေမယုံကြည်တော့ယုံကြည်လို့ဖြစ်သွားတာတကယ်တမ်းယုံကြည်သူများဖြစ်လို့ဖျားကောင်းကြီးချပေးပါစေဟာလေလုယာဟာလေလုယာယုံကြည်ခြင်းဆိုတာကိုယ့်အချင်းနေနဲ့လုံးဝမဆိုင်ဘူးနော်အချင်းနေနဲ့လုံးဝမဆိုင်ဘူးကိုယ့်အချင်းနေမှာနဲ့လည်းလုံးဝမဆိုင်ဘူးဒီတော့ကမဖြစ်ပြနေတဲ့အရာတွေနဲ့လုံးဝမဆိုင်ဘူးတပါဝန်နဲ့လည်းငါတို့ကလုံးဝမဆိုင်ဘူးလုံးဝတော့လည်းပဲငါတို့ပတ်သက်နေတာတက်ဆိုင်နေတာအဲ့ဒါလုံးဝတော့အတိုင်းပဲယုံကြည်တဲ့ခါမှာတော့ယုံကြည်သူတွေဖြစ်သွားတာအဲ့ဒီလိုယုံကြည်ဖို့အတွက်ဘုရားသခင်ကလိုရောက်တိုင်းကိုပါလေယုံကြည်ခြင်းပေးထားတယ်ဟာလေလုယာအဲ့ဒီယုံကြည်တဲ့အတိုင်းသာဖြစ်ယုံကြည်တဲ့အတိုင်းသာအလျောက်ဘုရားသခင်ကတော့ဘုကူတောင်းနေသည်သည်ချထားတာ Praise the Lord နော်ဆယ်တန်းတော်မဟုတ်ဘူးဝိရမမဟုတ်ဘူးနော်ဘုရောမရှိတဲ့ယုံကြည်ခြင်းတကယ်တမ်းယုံကြည်တဲ့အတိုင်းသာအလျောက်ဘုရားသခင်ကတော့ဘုကူတို့ဘုရားမနာပါဝင်ဘုရားဆူချင်းယူပြီးပြီးလာတာနားလည်းဘုရားကောင်းကြီးချပါပါစေနော်ယောမကန်ကြီးဆယ်နှစ်အငယ်လေးကနေတပြေးပြေးလေးလာကြတယ်နော်ဆယ်နှစ်အငယ်လေးထဲမှာဘယ်လိုဆိုထားလဲဆိုတော့အာမင်ဟာလေလုယာတကယ်တမ်းယုံကြည်တဲ့ခါမှာတို့ကခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာအင်္ဂါတွေဖြစ်တယ်ဆိုတာသင်ချာတော့တာနော်တကယ်တမ်းမယုံကြည်တဲ့ခါကျတော့ဘယ်နေရာမှာလုံးဝမသင်ချာဘူးဘယ်နေရာလဲဦးကောင်းလားနော်ခြေတော်လားဘာညာလားမသိတော့တကယ်တမ်းယုံကြည်တဲ့ခါမှာဟာငါလက်ဖြစ်နေပါလားငါခြေတော်ဖြစ်နေပါလားဟာလေလုယာဟာလေလုယာဟာငါပစာဖြစ်နေပါလားငါစကားပြောရမယ်နော်ဟာလေလုယာနော်ငါလက်ဖြစ်တယ်ငါအလုပ်လုပ်ရမယ်နော်ငါချစ်တာဖြစ်တယ်ငါပေါ်ရမှာပေါ့မဟုတ်လားဟာလေလုယာနော်ပရိသတ်တော်ဖြစ်တော်ရဲ့ခန္ဓာကိုယ်ထဲမှာမလို့အင်္ဂါချင်းနေချက်ငါဒီနေရာလဲဆိုတာတကယ်တမ်းကြုံကျင်တဲ့အခါမှပဲသင်ရှားတာနားလည်းဘုရားကောင်းတရားပြပါစေဆိုတော့ဒီမှာအတီးတီးအပြားပြတော့ဆုမြတ်ကိုခန္ဓာတည်းဖြစ်၍ပရောဖက်အရာရှိရင်ကြုံကျင်ခြင်းပမာဏကိုရသည့်အတိုင်းပရောဖက်ပြုကြကုန်အားကဲပရောဖက်ဆိုကြည့်ရတာလည်းလူတွေအချိန်လုံးပရောဖက်ပြုအောင်မပြောဘူးနော်။ကိုရတဲ့ယုံကြည်ခြင်းအတိုင်းသာအလျောက်ပရောဖက်ပြုပါ။အာလေလုယာ။ပရောဖက်ပြုတယ်ဆိုတာကကျွန်တော်တခါလဲကဘယ်လိုပြောမလဲ။ကျွန်တော်တွေ့ခဲ့တဲ့ပရောဖက်တွေကစုတောင်းလို့တော့ဘာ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 ဖြစ်နေဆိုတော့ပြောတဲ့လူတွေပရောဖက်ပြုတယ်ထင်တာ။အဲ့ဒါကတော့တမျိုးပါနော်။ကျွန်တော်ယုံကြည်တယ်ဒီမှာဒီနေ့လာတဲ့လူရောက်တိုင်းကောင်းချီးခံစားမယ်။အဲ့ဒါပရောဖက်ပြုလား။အာမင်။ဟာလေလုယာ။လောကထဲလာတဲ့လူတိုင်းဒီနေ့ကျမ်းမာမယ်။အဲ့ဒါပရောဖက်ပြုလား။ဘာဖြစ်လို့လဲ။ကျွန်တော်ယုံကြည်ခြင်းနဲ့တိုင်းတာကျွန်တော်ဝန်ခံတာ။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ချင်းနဲ့လာတဲ့လူရောက်တိုင်းဒီနေ့လွတ်လပ်ခြင်းရမယ်။အဲ့ဒါကျွန်တော်ယုံကြည်တဲ့အတိုင်းတာ။နော်။ဟာလေလုယာ။ဆိုတော့ကိုယ်မှာရှိတဲ့ယုံကြည်ခြင်းအတိုင်းအတာအလျောက်ပရောဖက်ပြုရမယ်။အာမင်။နော်။အာပိဒါခွန်အာပိဒါလည်းမမအာပိမဲ့ပရောဖက်ပြုတယ်ဆိုတာကဝန်ခံပေးတာခင်ဗျားကောင်းကြီးခံစားတယ်ခင်ဗျားတိုးတက်တယ်ခင်ဗျားပြောင်းလဲမှဖြစ်တယ်နော်အဲ့ဒီယုံကြည်တဲ့အတိုင်းသာတွေမှာအားလုံးဖျားရဲ့ဒီညာပါပေးတာဖြစ်တယ်နားလည်းဘုရားကောင်းကြီးချပေးပါစေဓမ္မဆရာအရာရှိရင်ဓမ္မဆရာကြီးအမှုကိုဆောင်ရွက်ကြကုန်ဟန်အဲ့ဒီမှာ if your gift is serving others serve them wellif you are a teacher teach well no sabu so da ma ja sa da ma ba au jino ati ga lo de da ga sabu da ga nyu chi de kha ma no wo ni chi kha do da di lu no jino tu yu chi shin ti sa ko jino ma ta lu shi
တို့ကျွန်တော်ကိုသူ့ကိုအားပေးမှကျွန်တော်မတောင်းရှိနော်ဖျားတာလေးလို့တော့ကျွန်တော်သူ့ကိုခေါ်နာပြေးမယ်မကျမ်းမမချင်းဝေငါပြေးမယ်ဆုတောင်းပြေးမယ်အဲ့ဒီလိုတော့နည်းနည်းအားနေတယ်ဆိုအားနေတယ်ဆိုတော့နော်ငွေကြီးလက်ခက်ခက်ဆိုတော့သူ့ထောက်ပံ့မှာဖြစ်မယ်အဲ့လိုတော့စားပြီးသူမြတ်တော့တက်ရှင်လာဟာလေလုယာစားပြီးစားပြီးသူမြတ်တော့တက်ရှင်လာစားပြီးနော်အဲ့တော့ကျွန်တော်ယုံကြည်တဲ့ခါမှာကတော့ဘုရားရဲ့စာရင်းဖြစ်သွားတာသူမြတ်အတွက်စာပြုတ်လို့ရတယ်အဲ့ဒီစာပြုတ်တဲ့အရာကစုံကြည်သူဖြစ်တယ်စာပြုတ်ခြင်းကအမှုတော်ဆောင်ခြင်းဖြစ်တယ်အာမင်လူရရစာပြုတ်လဲဆိုတော့တိတ်ဝါဒနာမှာပါကြတယ်နော်သူမြတ်စာမှာခြင်းလက်ကြတယ်မဟုတ်လားဒီလိုကျွန်တော်ကစာပြုတ်ရမယ့်သူတွေယုံကြည်သူချင်းချင်းနဲ့ဆပ်လို့ရမှာမယုံကြည်သူတွေကလည်းဆပ်လို့ရမှာအာမင်ဘုရားကောင်းကြီးစားပေးပါစေအာမင်ကြည်ယုံကြည်တဲ့အတိုင်းတားလျောက်ဆပ်လို့ဖြစ်နေမှာတောင်းရှိတယ်ယုံကြည်သူမှလည်းယုံကြည်သူချင်းချင်းဆပ်လို့ရမယ်ကြားတယ်နော်မယုံကြည်သူတွေကလည်းဆပ်လို့ရမယ်ဘုရားကောင်းကြီးစားပေးပါစေဘုရားကောင်းကြီးစားပေးပါစေယုံကြည်တဲ့အတိုင်းတားလျောက်ဆပ်လို့ဖြစ်ခင်ဗျားယုံကြည်တဲ့အတိုင်းတားဆိုရင်လူတယောက်စားတယ်လုံလောက်တယ်လုံလောက်တယ်ဆယ်ရက်စားဥစားတယ်လုံလောက်တယ်လုံလောက်တယ်ပေါ့လူတရားစားလုံလောက်တယ်လုံလောက်တယ်မတော်ယုံကြည်တဲ့အတိုင်းတားဒီစားလို့တဲ့တိုင်းတားကတော့ကျေပြတ်သွားမှာအောင်မြင်သွားမှာနော်ဘုရားရှင်ကြောင့်တန်းကောင်းကြီးစားပြပါစေဓမ္မဆရာအရာရှိရင်ဓမ္မဆရာကြီးအမှုကိုဆောင်ရွက်ကြအောင်ပါလို့ဘတော်ဝင်ကားဖို့ယုံကြည်ခြင်းရှိရင်စိုးကြည့်လို့ရှိရင်ယုံကြည်ခြင်းနဲ့ဝင်ကားဖို့ဖြစ်ဒါကတော့ဘောဘောဝိင္ဃဖို့တောင်းပြီးရင်နော်ဝိင္ဃပါလို့တည့်ရမခိုင်းဘူးယုံကြည်တဲ့အတိုင်းတာလျှောက်ပဲဝိင္ဃပါအာမင်ယုံကြည်တဲ့အတိုင်းတာလျှောက်ပဲဝိင္ဃပါဆိုတော့ဘာလို့လုံကအားလုံးကအခြေခံကယုံကြည်ခြင်းယုံကြည်ခြင်းယုံကြည်ခြင်းဖြစ်အာမင်ဟာလေလုယာဖြစ်စေတော်တဲ့ကောင်းကြီးချပေးပါစေနော်နိုးစောသိဆောင်တော်သူဒီထို့ဖို့ကိုဆောင်ရွက်စီနိုးစောသူသိဆောင်သူဒီကလည်းယုံကြည်ခြင်းဖြစ်တာလို့ဆိုရမယ်သွေးဆောင်ရနော်ဟာလေလုယာအစောရကျဲဝင်ကားတော့သူတွေလစ်လျူတော့စိတ်နဲ့ဝင်ကားစေဆံကျဲဘုံဖိကန်ဘုံရုပ်တော်ဘုရားကတောင်းပေးထားရင်ယုံကြည်တဲ့အတိုင်းတာလျောက်ဝင်ကားမယ်ဆံကျဲမယ်အာမင်နော်ဝင်ကားဘုံဆံကျဲဘုံဖြစ်အောက်ချောတော့သူတွေလည်းလုံလောက်ဝင်ကားလည်းအောက်ချောစီအောက်ချုပ်မှုပိုင်းလာတာခက်ခဲဆုံးဖြစ်တယ်စိတ်ရှိမှရတယ်နော်စိတ်သူတို့ကဘယ်လိုမှအောက်ချုပ်လို့မရဘုရားကြောင့်မှငါကိုပဲဟိဆိုပါတော့နော်အာနာလည်းလုံးလုံးလည်းမရဒီတိုင်းထားလို့လည်းမရပြန်ဘူးနော်စိတ်ရှိရှိနဲ့အောက်ချုပ်ရတယ်ကျန်းစာကျောင်းမှာတို့ဘယ်လိုတင်ထားလဲဆိုတော့အစီခံစိတ်တတ်တဲ့သူများကိုဥပဆောင်ရတယ်သူများလည်းမခံမရှိစေရုလက်မခံမရှင်းရှင်းပြလက်ခံမရှင်းတောင်းပါအဲ့ဒါတို့စကားနာထောင်တဲ့အဲ့လိုလုပ်ရတာလေဆိုတော့လုံလောက်ဝိရိယဆိုင်ရဆိုင်ဆိုင်လုပ်ရတာအဲ့ဒါယုံကြည်ခြင်းကြီးကြီးမားမားရှိမှဥဆောင်နေတာဟာလေလုယာလူတွေကခန္ဓာခဏပြီးတယ်ဒေါက်တာယုံကြည်ချူတော်တဲ့တော့မှယုံကြည်သူနော်အမခါယုံကြည်သူ၈သိန်းမလဲဘူး၈သိန်းတို့တရာတာတနာပြုဆရာက၅တောင်းမလဲဘူးအဲ့ဒီအားလုံးတို့ဆောင်နေတယ်သူတည်းမှာရှိတဲ့လူကြီးကတအားကြီးမားလာလေကြီးမားအာမင်လူရှိတဲ့အတွက်ကိုဆောင်နေကတော့သူအယုံကြည်ခြင်းကလုံလောက်တာနော်ဒါကငါတင်နေကသူ့ကိုကောင်းကြီးချပေးလို့လူရှိတဲ့အုပ်ချုပ်စီအဲ့လိုကောင်းကြီးချပေးတာမို့ဘရပြလည်းတတ်တမ်းဖို့လာဆောင်ခြင်းလည်းအုံဖွားတယ်မရယုံကြည်တကယ်တမ်းယုံကြည်တဲ့တိုင်းတာတပည့်ဖြစ်ရှာနေတာဖြစ်အာမင်ဟာလေလုယာလက်ကိုပြအောင်ရှင်းမကြရအောင်နော်ဖြစ်ပြီအုတ်ချုပ်တော်သူတို့လုံလောက်ဝရရတဲ့အုတ်ချုပ်စီမသဒနာချင်းတော်မူကိုပြုတော်သူတို့စေတနာစိတ်နဲ့ပြုစီအဲ့ဒါလေအဲ့ဒါလေနော်တောင်းနေတော့ဘုရားပြတဲ့တောင်းနေဒီမှာဘယ်လိုမလဲဝရချာလို့တမတ်တဲ့ဟာတွေလေနော်အဲ့ဒါဝရချာမြဲတောင်းတော့အတဲတော်တခုလုံးအဲ့ဒီလိုတောင်းနဲ့နော်ပြုစုပြုထော်မှုဖြစ်နေတာအဲ့ဒီစုချင်းရိုးတွေလည်းကျွန်တော်ကဥဆောင်မှုကိုယ်ဝေဖို့မဆာမှုဖြစ်နေတာအဲ့ဒီလိုတော့ဒီကိုလုံးကနှွေးထွေးသွားမယ်အဲ့ဒါတော့ဒီကိုလုံးကမေတ္တာနဲ့တက်ရှင်သွားမယ်ယုံကြည်တက်ရှင်သွားမယ်နော်အဲ့ဒါတော့ကောင်းဆောင်တွေကအဲ့ဒီလိုယုံကြည်ရှင်းတဲ့ဝတ်ဆောင်တဲ့ခါမှာ
ตาบานยุ่งชิดูยาวเร่งอะไรยุ่งชิดูรีพิทัวมาฮาเลลูยาเนาะจะเรายุ่งชิดชิ้นก็คุณอาบอยู่ในรูปเนาะกูเส้นนี่นะกูเส้นนี่นะเอ็งนั้นยุ่งชิดยาวเนี่ยของบ่อเนี่ยก็มายุ่งชิดชิ้นทุบกว่านี่นะเอ็งเลยสู้ชิ้นสี่เลยรูยาวเนี่ยของบ่อเนี่ยก็มาสู้ชิ้นยุ่งทุบกว่านี่นะกูเส้นนี่นะฮาเลลูยาเนาะยาที่ยาวเนี่ยของที่ชาบิวสิแกเนี่ยเนี่ยนี่นี่สี่เนาะสี่เนาะกี่สามสิบพี่อาบยาวแค่ไหนก็ยาวมาเมตตาใส่ดีเลือกเช่นเนี่ยเกณฑ์สี่ล้อเงินเราหาสาวไปเลยชิมบุ๋มเนาะอาเทียนตาเด็ดเด็ดดูดิเนาะชิมว่าของไหมมาของตาบูสุบิโรเอ็ดวอร์ดมันใจอุบยากาฮาเลลูยาเมตตาใส่ดีมาเลยเลือกเช่นเนี่ยเกณฑ์สี่ล้อหาสาวยาวไปเลยนั้นชิยามาแต่กระนั้นสี่เดือนชิยามาแต่กระนั้นชิจ่ายามาอาเมนเนาะสูงเงินดอกมูกูเซ็ตโซเซ็ตโซยงเซยงเซจ่าล้อกองเงินดอกมูในมีไว้สิกัดจ่าล้อเนี่ยกูรู้ชิ้นชิ้นมาปกติพ่อผมแก่ดูเดียวกูเดียวสูงไม่จ่าล้อชิ้นวันชิ้นเลยยามาดูรบกูกูแท้ชิ้นเดียวจ่าล้อจ่าเลยเนาะอะไรเรื่องไรเจ้ายงจีชิ้นเลยลูกอาดูชิ้นเลยยามาเพียงยิ่งเชื่อมสิ่งไม่ได้สิ่งต่างก็เช่นพระเจ้าเห็นอัลลูรอดูไล่ยุ่ยอาดูจ้าล้อเมื่อเรียนเรียนวันเดียวจ้าล้อสิ่งเดียวข้าจะดอกข้าบาลเล่ชาวพระเจ้าเบี้ยวน้องสิ่งเดียวข้าจะได้ข้าบาลเล่ที่ห้ามจ้าบาลเล่เขาเรียกที่มุ่งจ้าเดียวข้าเลยด้วยแล้วข้าจะได้ข้ามาชาวไงของสามเงี้ยเชียงมีเจ้าหลานอะไรลูกโมกุน้องแล้วข้าจะได้ข้ามาที่ห้ามมาเลยสู้น้องปัตนาพิมพ์เชนอมุกุอเมียพิมพ์จาล้อไม่เชื่อตัวเราเสียโลกาวิงาพิการจาล้ออาการดูดูอาเอเดวัดกูจูซายพิมพ์จาล้อเนาะเดี๋ยวเราคงยิ่งเสียตัวเราพูดมาเลยมีตาพูดจาล้อยิ่งเสียตัวเราก็ต้องจำบาลูกบอยมุติอาสวยบาลูกบอยมุติบลูบอยมุติบลูบาลูละบลูโลยามุติมีตาพูดจาล้อวันเราตัวเราตัววันเราเชื่อกันแล้วก็มูจิโร่ตัวนั้นดูมูจิเชื่อตัวเราพิจารณาอ่ะจริงจริงสิ่งที่บอกท่านแต่ยังไม่ได้สิจารณาก้องสิ่งเงี้ยก็เช่นสิจารณ์เนี่ยในชาติตัวกูอับปางอับปางลุจารณางานที่งานสิ่งโคกูประเทศจารณ์เนี่ยอาเมนจารณ์เนาะงานโตเนี่ยงานตัดเนี่ยไอ้ลูกสิงห์ท่านเนี่ยลุงว่าเนี่ยเนาะอู้ซองลงยามพี่อาเกออาตาโนเวท้าทำยามาเนาะภาษาสกามันท้าทำยามาจารณ์เนาะไล่ลงสิแล้วก็ได้ดีดูใจออกมาเลยด้วยอาเมตุกุมยะบาลเลจันตุมมุจันเนี่ยแกอาเมตุกุมยะจันตุมมุจันเนี่ยลูกบอลลูกสีมาเต็มเตะเยาว์ปัดดอกจิตกูยังสีจ้าโลเต็มดูดีตั้งในตรงนี้อาทายลูกบอลดูเนี่ยอาเต็มดีจ้าโลจิตดูรู้ดูระบายเต็มดูกูพินมาเลยกูมาดูยังจันเนี่ยอเมียดอกคนบีจาโลจันตาลานีกางานีอภิเดียกูสิ้นไปอีอภิเนี่ยยองงาพิสันมีหุไม่ดอกหุยทุ่งจังตีนี้ยันดูดีมดเตี้ยนลูกชุยโลจีนั่นเลี้ยเต้าเสียหุปีโลโตบิวเลี้ยตุยอูกองปอในมีแกกูปงท้าลิงนี่อาสู้อาเช่นอาชงมาขันเนี่ยอากองอาเช่นอาสู้กูในโลและเขาเดียดีทุ่งจ้าเราฮาเลลูยาคือดูยัยอมุราสองชิ้นดิฉันเนาะฮาเลลูยาก่อนตัววาระสาขานี้จะเอาไงนะเซ่ก่อนตัวคนว่าสาวขานี้จะเอาไงนะเซ่ติดก่อนชาวนะเซ่สี่ลำดิบยี่ทางดิบฉันเนี่ยติดขอชอบเดี๋ยวนี้อภูเนี่ยเวลามูโนตูเช็ดต่อเจ้าพี่อาเด็กเห็นไปดอมูโนเดี๋ยวนี้ขันนากูเนี่ยเสวียนพี่อาเด็กเห็นกงดอกูเทนชาสีล้ออาเมนมาดูขันนากูเนี่ยพี่อาเด็กเห็นบงดอกเทนชาวุกงดอกเทนชาวุนี่ไทยบุกเนาะอาดับเช็ดพี่อากงดิชาบิวาสีเ
ี้6อังเง5ก็นี่กูเอเปตคันที่6อ๋ออังเง5เงินเอาเปล่าเนาะอังเง5ก็นี่กูအစီဟံချိုလူခရစ်တော်ရဲ့စကားကိုမားတော်တဲ့လို့ကြက်ညုံတုံလုပ်ရဲစိတ်နှခေါမရှိပဲလောကီတစ်ခေတ်စကားကိုနားထောင်ကြလောကဲနော်ကျွန်တော်လူရောက်တိုင်းကအားလုံးလူလူကတို့များလက်တော့မှာအလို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 ညီတာဖြစ်နော်အကြီးကဲဆိုတာရှိဘူးမလို့နိုင်ငံတော်ဆိုရဖြစ်တော်မှာကျေလို့ရှိနေတာလေဆိုတော့လူအားလုံးနဲ့တက်ဆိုင်တဲ့စကားဖြစ်တယ်အစီအကံကျုံလို့ဆိုတာဘောရှိတဲ့လူအားလုံးနဲ့ပတ်သက်တယ်နော်ဒီမှာတဲ့တော့မှာဆိုရင်ပါစတာလက်တော့မှာရှိတဲ့လူအားလုံးနဲ့ပတ်သက်တယ်ခရစ်တော်စကားကိုနားထောင်တကယ်လို့ကြောက်ရွံ့တုန်လှုပ်လျက်ခရစ်တော်စကားကိုနားထောင်တော့အားဖြင့်နော်လောကီတစ်ခေတ်စကားကိုနားထောင်ကြလောအာမင်ဒီမှာနော်အလုံးလုံးနဲ့လူတွေရေးတဲ့ဖြစ်များတော့ဖြစ်ပေါ့ဆိုတော့ကိုယ်ဘောစကားကိုနားထောင်ယုံတက်တနာတော်ဘုဘဖြစ်တော်ရဲ့စကားနားထောင်တော်အားဖြင့်ကိုဘောစကိုစကားနားထောင်ဖို့ဖြစ်ဟာလေလုယာလက်တော်ဒီဖြာရှင်ချီးမောက်ကြရအောင်နော်မတော်ဘောစကားကတော့လည်းဘယ်လိုပြောမလဲမတော်ရစတိထွေတော်ဘုဖြားတကယ်ကပြီးထွေတာဖြစ်နော်ကိုရှိတဲ့နေရာကိုရှိတဲ့အလို့ဖျားပြေးတာပဲဖြစ်ဆိုတော့ဂျေရှုကိုယုံကြည်တော်အားဖြင့်ယေရှုကိုယုံကြည်တော်အားဖြင့်ယေရှုကိုပြုတ်တယ်လို့လို့အပေါ်ဘော့အားလုံးနဲ့လို့ပြုတ်စုကိုဖြစ်နော်စကားနာတော်ကိုဖြစ်တယ်လူတော်ရဲ့စိတ်ကိုနှိုးယွစေတော်သူကဲလို့မျက်နှာနိုင်တာနားတော်ဒီမို့ခရစ်တော်ရဲ့ကြုံကဲလို့စည်နာစိတ်နဲ့ဖျားခင်ဒီအလိုတော်ကိုစောင့်ကြွေကိုဘောစီရှိမှာပဲကောင်းကောင်းလုပ်မှုမို့သူမြင်တဲ့နေရာမှာဘယ်လိုမှမတည်တဲ့နေရာတောင်မှပြားကနငါကိုတီးတယ်ပြားကနငါကိုမြင်တယ်ဆိုတော့ဖះအလုပ်လုပ်တော့အားဖြင့်တစ္ဆာရှိရှိလုပ်ဖို့ဖြစ်ဖះရှင်ကြောင့်လည်းကောင်းကြီးချပေးပါစေလူရစီခံကိုလူရစီတာခံဒီခံတကယ်တော့မဟုတ်ပြားကနစီကိုခံတကယ်တော့ကြည်ညိုတော့တဘောနဲ့အစီကိုခံကြလောနော်ကောင်းတော့ချက်ကိုချက်တော့သူမြည်ဒီကကြော်ဖြစ်စီလူလို့ဖြစ်စီပြားတကယ်နေလက်တော်မှာအချိုးကိုပြားလိမ့်မည်ဟုတိမကြလောအာမင်ဟာလေလုယာနော်တစ္ဆာရှိရှိဘုရားရဲ့အလုပ်ကိုလုပ်တော်အားဖြင့်လှုပ်ဆောင်တဲ့နေရာမှာဘုရားကလည်းကောင်းချီးပေးမယ်ဘုရားကလည်းဘောကြီးဘောနာဆရာညာပေးမယ်ဘုရားကလည်း promotion ပေးမယ်ဟာလေလုယာနော်လက်တော်ဘုရားချီးမကြရဟာလေလုယာဒီမှာခန္ဓာကိုယ်ကဘုရားခေါ်နိုင်ရလို့ဒီကဲတဲ့အနည်း20လောက်တော့မှတင်တယ်ဟိုငေကိုတက်တော်မှာဆရာဆရာယူတဲ့ဘုံတော်ကငါတို့တဲ့တော်မှာအတဲ့တော်အတွက်ဆရာတယောက်လိုအပ်တယ်ခါတမတယောက်လိုအပ်တယ်စုတောင်းကြပါဆက်ကကြပါဘုရားကလို့ဆိုတဲ့လူတွေကဆရာလာလို့ကြပါဘုရားဆက်လို့ဆိုချင်းခံတဲ့လူကဒီမှာကားလာမောင်းပေးကြပါကျွန်တော်ကတော့လဆာမပေးဘူးဘုရားလဆာပေးမယ်လေဟာလေလုယာကားကတော့ကောင်းကောင်းမောင်းတော့ဘုရားကကောင်းကြီးပေးတယ်ညာအမြတ်ကောင်းကြီးပေးတယ်အဲ့ဒီဆရာကတစ္ဆာမရှိတဲ့ခါကျတော့ဘုရားအလုံးလုံးတကယ်လို့မလို့နိုင်ပြတာကြတော့ခေါင်းကြီးကခံစားတယ်ကိုဖြစ်နေတာလာစားကသူရတဲ့ဝင်ဝင်နဲ့စားရင်းကမမြတ်ဘူးဖြစ်နေတာဆရာကြီးကိုတင်ပြတယ်ဆရာကြီးဆရာကြီးကိုကြီးမှဖြစ်နေကျွန်တော်ဒီမှာဆေးလာလို့တာဘာကောင်းချင်းမလဲခံစားဘူးဒီမှာဒုက္ခရောက်နေတယ်ပြောတော့ခေါင်းကုန်းလို့ရပြန်ကောင်းကောင်းကြီးချပေးမှာပါဆက်ကြိုးစားဖို့တပည့်ပြရတာပဲဟာလေလုယာနော်တော်တော်လာကဟုတ်ပြီတော့နော်ဖယားထုတ်ပြီးနေမယ်တို့ယုံကြည်ခြင်းနဲ့နားလည်ဖို့ဖျားကောင်းကြီးချပေးပါစေအမေရိကန်မှာနာမည်ကျတဲ့ဂျိုလာအစ်တင်နော်ဆရာကြီးပဲတို့တင်းတော်မှာလူ1000လောက်ဆက်နေတယ်နော်တစ်ခါစီကိုလည်းကောင်းတယ်လူကလာခတပြားမှမယူအမို့တော်ဆောင်တဲ့မှာအချမ်းသာဆုံးတဲ့မှာပါတယ်ဟာလေလုယာနော်လာခတပြားမှမယူအမို့တော်ဆောင်တဲ့မှာအချမ်းသာဆုံး10ယောက်တဲ့မှာပါတယ်နော်ကြရဲကြောင်းလည်းကောင်းကြီးချပြပါစေ။တခ
khèn đâu chừng chín chảo chín gù chốt đi rồi cú chọn đâu cú thu ní tù dùng trả lọ tiền đôi ta khèn thì có người bảo này xin đồng liệt lòng đôi ta khèn thì về tù y miết nà cú nhạ mà lại đi cú là không ti mà trả lọ giá tiền ra đó tôi mà ná lẻ mua sửa đào mới xíu miết nà lại để sửa đào lẻ mới xíu có chi phí tiền nhìn phí và phí tiền nhìn lúa mà phí amen hallelujah sau đó nó đi đi àm mua đào xong dùng chi tuôn miết àm mua đào xong chỉ để khai trả lọ àm mua đào xong đó áp trên lâu để cày đất để mà lâu biến chuyển thì hả cả là có chi phí của phí mà chết đấy phí sản để có chi phí của phí mà chết đấy mà dùng chi tuôn này lúa nó mà thu hết đấy thu trả để mình được à giá cả thu thu được trả thì có chi trả phí mà chết đấy nó giá tiền có chi trả phí mà gì tiếp có xe ngã ngã xe xịt tiếp có xe ngã ngã xe xịt gì làm được các phát chạy à thôi chào cái nghĩ chết đâu vì cù đâu đấy giá thế đấy mua xong đây thì mà chú sa á thấu cha bà đó chú sa cha bà á thấu cha bà giá thế người ta tôi mua là xong đây được cú con chim nhá nhá phi đấy đó à chú chỉ để cú ti mà tập xe ti chỉ đó xe này biết dùng dưới mà chứ mà giờ mà tính gì về đi à giá thế người ta mua là cú chú sa á thấu cha lo à chú chỉ giá mua là xong là chú chỉ chỉ mà là con chỉ khẳng ra đấy giá là chỉ nhau no hallelujah giá các công chi miêu miêu sổ bi đâu phải áp chết no ở đâu ti bi đó chú sa cha bà á đâu cha bà đấy no ở đây mua được xong chưa mà à chi mà sổ được công chi mình làm chết đấy đấy giá gì cho bác con đi cha biết bao xí cái đầu số này nè xin cho hoàng kêu mình phát hiện được xe đấy từ ngày được xe chậm tuyên chào là cái phát là tên lên tôi ngài ở mua của sông nhất đó tu xin lì ngã nào đâu lấy à mình hallelujah cho nó các anh hiểu rồi chỉ số các người đâu có khó ra cả xây nhà lâu mua bầu ta về lâu mua amen hallelujah Jesus ga te yau ko mya saya lo mo te yau ma mo ko tu nau lai mo ta be lo mo ga kho ra no hallelujah ma do da do ba la me chi chi na phaya ta ke ta be khrit ta ke ta be phit de so ra khan ju mo phit de hallelujah hallelujah no ba la me chan ga chan da no ma do wa khrit do ye ta be ni de chit no praise the lord ta be so no khrit do ye nau do ko lai mo ta ta be chit amen dùng chi đấy tôi dùng chi đấy dùng chi không chết đấy nó tôi lên cha đấy lên cha không về chết tôi biết sao đấy người biết sao không về chết à là người tôi lâu sau đấy lâu sau không về chết nó tôi có sao nào muốn đặt tháo không về chết mà thế mà cô lúc ở đó hàng chỉ để khám mà cứ để tất cả tôi chỉ xuống xem là miếng là sút đau này ta chạy luôn sút đau này khi đó có khay này cái ngã ta đà đi lâu bữa đó đà đi vô khi mình nói khai ra thì béo đấy, lâu đấy, biết đấy không mà chết chết súp nhà súp đau này. Khi mình nói khai ra, xin đấy không mà béo đấy, khai ra là lâu đấy, ai là biết đấy không mà chết chết súp đau này, nó. Hallelujah, mà thế mà cô lúc hàng số hàng chết đấy không mà ai là đi chết chết tuy à. Khi nào lâu đấy là sao đó, à miền em, nhà miền đấy, sáng ngày béo mua chết, súp đau mua chết, sách cả mua chết, nó. Tôi đang nói nản hàng mua chết, tôi khai đi xuống chết chết lâu, biết chết chết súp đau sách cả. Hallelujah. Tu khai mi sen lo na bro che che se ka no elu lo mu ro ba taung si no. Tu la ka ka la jo mu. Ta ra do pyong le de a chi de ka ma. Na chao ye cha do a ha no. Chao ye lo lo ba lo so taung ni da kha mi lo na mi da le bo de so taung ni da. Chao ye lo lo so taung de ha cha do bo lo thi sha de. Pa ka ni lo thi sha de. Ta ra do thi sha la. So do vì như chỗ hàng nhà cô luôn xi mà tiền ăn đồ thiên sa đó là treo yên đi số đó là treo yên miêu đây đi mù treo yên kia đây cả mà còn yên miêu nhiều nó
အဲ့တော့အဲ့ဒီကပေါ်လာတယ်မောစီပေါ်လာနော်ဒီရှုတဲ့တရားတော်ပြောင်းလဲတယ်ဒါဘုန်းတော်ထင်ရှားတာဟာလေလုယာဘယ်တော့တကယ်ယုံကြည်တယ်ဆိုတော့အဲ့ဒီယုံကြည်တဲ့ဟာပေါ့ယုံကြည်တဲ့လောက်ထင်ရှားဖို့အတွက်အများအားအချိန်ယူပြီးတော့စွတ်တောင်းမှုဆက်ကပ်မှုခရစ်တော်နဲ့အချိန်ယူပြီးတော့မေတ္တာရဖွဲ့မှုတိတ်လို့ရနေတာနော်နောက်တော့လိုက်တယ်ဆိုတော့သူအတိကလိုက်ဖို့ကစွတ်တောင်းတာဖြစ်တယ်နော်ဒီစကားနာတော့နော်ခမီးတော်ခိုင်းတယ်များပဲလုပ်တယ်ခမီးတော်ပြောခိုင်းတာပဲပြောတယ်ဟာလေလုယာသူအတိကျပဲအတိကျပဲယေရှုဘုရားကအတိကျစကားနာတော့အတိကျစကားနာတော့မို့တော့ဆောင်ရတခါလည်းကျကျွန်တော်စေတနာများများကတ်တာဘုရားပြောခိုင်းတာတဲ့ပုံမျိုးပြပုံပြောတဲ့ချိန်လေးရှိတယ်ဘုရားတော့ခိုင်းတာတဲ့ပုံလုပ်တဲ့ခါလေးရှိတယ်နော်ကိုယ့်ပုံအများကြီးလုပ်တယ်ဆိုတော့ကျွန်တော်ခြေနဲ့ပြကြပြီးလားအဲ့ဒါမားတာအာမင်ဘုရားပြောခိုင်းမှာပြောပြောခိုင်းလည်းနီးဘုရားလိုခိုင်းမှာလို့မလို့ခိုင်းလည်းနီးဟာလေလုယာနော်အဲ့ဒါပဲဒီတော့တင်နာပြီးခါစားတော့ဘောဆယ်တော့ရတယ်တော့တော့တနေ့ကတင်နာပြီးညမှာလဲတရားဟောဆိုတာပဲပါနာအချိန်ရှိတိုင်းအိတ်အနာယူအိတ်အနာယူအနိခာသူတို့ရင်းနဲ့လူတွေမြည်တာတယ်မလည်းပြီးတယ်တရားလည်းဟောတယ်တခါမှဆုတောင်းလာလည်းမမြင်ဘူးတခါမှကျန်းစာပတ်ထလက်မြင်ဘူးလို့လည်းဘုရားကဆုမတောင်းခိုင်းတာဆုတောင်းဖို့မှလည်းတော့အိမ်မှာဆုတောင်းထားပြီတာကျန်းစာပတ်ထလက်အိမ်မှာဖတ်ပြထားပြီတာဒီမှာတော့ပြောမှုတက်တက်လာတာဘာမှလို့ရှာမရှိဘူးလို့ဟာလေလုယာဘုရားပြောတဲ့တိုင်းလုပ်နေတာလေကိုယ်ဆန်နဲ့ဟုတ်တယ်ကိုယ်ဆန်နဲ့တော့ဒီစင်မှာမှာဒါဆရာပြောဖို့လို့မို့ရမှာတင်တတ်ဖို့ချဘူးကျွန်တော်ငြိရဲ့အဲ့ဒီအချိန်မှာဆရာဆက်ရနေတာမြေတော့တော့ဆရာတော်ဘောကျုပ်ဆရာပြေဘောရခဲ့ရကျွန်တော်စားတာဆရာတို့ရောက်လာပြီဆိုတော့ဒီနေ့မနေ့ဖြာသူရလောက်အစာရှောင်ပြီတော့မှတင်တတ်ဆိုင်မကောင်းမလားလို့ပြောတော့သူစားတာလေအစာရှောင်ဖို့လိုအပ်တယ်များကျွန်တော်အိမ်မှာရှောင်မိတာငါအစာရှောင်ဖို့လို့ငါဘောစားမယ်ဘာပဲသူအနော်ရအာဆရာမကျွန်တော်စားတာစားတယ်ဘုရားကငါအလုံးဝစားချောက်ဖို့မလို့ဟာလေလုယာအိမ်ကနေစားချောက်ပြီးတော့လာတာဒီမှာဘုရားဟောမှုတက်တက်လာတာငါအောင်မြေဆိုရတဲ့တိစားပြီးမှလာတာဟာလေလုယာဘယ်လိုဒီဖြောင်းရှင်းမတက်တယ်ဟာလေလုယာနော်တော့လိုက်တယ်ဆိုတော့တူပြောတဲ့တိုင်းလုံတာဖြစ်တယ်နော်အိမ်မှာတိစားစက်ကနော်ပြင်းစင်ပြည့်စုံမှသွားတာအာမင်ဒါဆိုတော့ကောဆယ်သွားတယ်နော်ဘူရောက်မှကြီးကျဆုတောင်းအဲအိမ်မှာတောင်းပါလားအာမင်ကောဆယ်သွားမယ်နေရာရောက်မှနော်စာမန်ပြင်းစင်ဘူပါမယ်ပြင်းစင်ပါလားအာမင်ဟာလေလုယာနားလည်းဘုရားကောင်းတရားပြောပါစေဘာပဲလို့လဲငါဤအမှုကိုဆောင်တော်သူဒီငါနဲ့တော့လာရမယ်ခရစ်တော်လောက်တကယ်လို့လို့ဖြစ်ခရစ်တော်ကတရားမဟုတ်ခင်ငယ်ငယ်ကလေးကဆယ်နှစ်လူရွယ်ဆယ်ဆယ်နှစ်လူရွယ်ကလေးကကျမ်းစာတော့ကြောက်သွားနားလည်းပြေးတာလေ့လာပြေးတာကျမ်းတပ်ပုံကိုလည်းနော်ကျမ်းစာဆွေးနွေးတော့ကျမ်းတပ်ပုံကိုလည်းတော့ပို့ပြီးတော့နားလည်းလာကျွမ်းကျင်တာဆယ်နှစ်လူရွယ်တော့မရှိသေးတယ်ဒီပေါ့အဲ့လိုတော့နားလည်းဘုရားကောင်းကြည်စားပြပါစေနော်ကိုကတော့မို့တော်ဆောင်တော့မယ်လူတွေဆိုတော့မို့တော်ဆောင်နေဆိုတော့ကျမ်းစာပဲတော့ဖတ်ပြီးပြီလေနော်ကျန်းစာပဲတပတ်ရလို့လာပြီးပြီလေအဲဖတ်တာအလို့ကြတာအားပါတရားတကယ်ကကျန်းပိုက်ပဲတပတ်တဲ့စကားပြောပြီလေနော်နားလည်းဘုရားကောင်းကြီးချပြပါစေအဲ့ဒါခရစ်တော်လို့တာဒီပြောတာနော်နိုင်ရဟိုးဆောင်ဒီလေငါရှိတာအရာနိုင်ရှိလိမ့်မယ်အာမင်ငါတို့ဘုရားနဲ့ယေရှုဆရာကငါတို့ထဲမှာရှိတယ်ငါတို့နဲ့တူရှိတယ်အာမင်အမောက်ကျားစာထဲမှာအခါတိတော့ငါတို့ထဲမှာလူနေရောက်တော့မတူနေအပေတို့ခရီးတစ်ခုနဲ့အတူတွားနိုင်မနည်းနော်ခရစ်တော်နဲ့အပြည့်နဲ့တဘောတူဖို့ဖြစ်နော်ခရစ်တော်သူကခရစ်တော်ပါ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 လာမှာလေမဟုတ်လားခရစ်တော်မတော်ချင်တဲ့ခေါ်လို့လည်းသူရမှာမဟုတ်လားမှာလည်းဘူးခရစ်တော်မတော်ချင်တဲ့တွားမှာတွားပြီးမှာလည်းဘူးခရစ်တော်မနေရှင်တဲ့နေရာဟောရည်လက်လာမှာမဟုတ်ဘူးနော်ကြားတယ်နော်ကြားတယ်နော်
ခရစ်တော်ကတော့ထဲမှာရှိတယ်ကျွန်တော်လည်းသူရှိဖို့တိတ်အရေးကြီးတယ်ဟာလေလုယာတို့လည်းမြဲတဲ့မေတ္တာရဖွင့်မှနော်စကားနာထောင်မှတို့ကကတော့လည်းသူပါရှိမှလာမှလေနော်ဆိုတော့ခရစ်တော်နဲ့သူတို့ကမြဲတဲ့ရှိဖို့တိတ်လို့ယုံကြည်လို့နေဆိုတာအဝိဇ္ဇာမှာရှိတဲ့ဘုရားတဲ့ကတော့အဝိဇ္ဇာနဲ့ကတော့လမ်းညုံတာမဟုတ်ဘူးနော်ငါတို့အထဲမှာရှိတဲ့ယေရှုကိုယုံကြည်တာငါတို့ပြီးမှာရှိတဲ့ယေရှုကိုယုံကြည်တာအာမင်ဟာလေလုယာအာမင်နော်သူတဲ့သဘောတူတဲ့ခါကြမှာသူငါတို့ပြီးမှာရှိတဲ့ကြောင်းထင်ရှားတာမျက်မှောက်တော့ခံစားတာလေအဲ့ဒီချိန်ကြမှာမျက်မှောက်တော့ခံစားတဲ့ခါမှာပါလေမိတ်တရားတယ်မိတ်တရားတဲ့ခါမှာပဲတကူးကြီးကြီးနဲ့မဟုတ်တော့ဆောင်နိုင်တာဖြစ်တယ်နော်အတူရှိတယ်ဆိုတော့တိတ်ရှိတယ်မျက်မှောက်တော့ခံစားတယ်လို့ပြောတာဖြစ်တယ်မြတ်တော်ခါစားပြီဆိုရင်ပိဋိကရှိပြီပိဋိလာပြီပိဋိလာပြီဆိုရင်ဘာမဆိုလုံးလုံးရတယ်အောင်မြင်တယ်နော်ကောင်းခြင်းလည်းခံစားတယ်နားလည်းဘုရားကောင်းခြင်းချပြပါစေငါဘုရားဆောင်ရင်ငါရှိတော့ရတဲ့ရှိလိမ့်မယ်ငါဘုကိုဆောင်ရတော့သူဖြစ်လင်ထို့သူကိုပါလေခမည်းတော်ကြီးချီးမြှောက်တော်မူလတာချီးမြှောက်တော်မူလတာဟာလေလုယာအကြောင်းတိုင်းကိုဘုရားပြေခင်ကခမည်းတော်ကိုယ်တိုင်ကချီးမြှောက်မှာဖြစ်အာမင်ဒီနေ့လာတော့ရှင်မတော်ယုံကြည်သူတွေဒီနေ့လာတော့မဟာယုံကြည်သူတွေအမှုတော်ဆောင်နေဖြစ်တယ်ခမည်းတော်ကိုယ်တိုင်ကအကြောင်းတိုင်းကိုချီးမြှောက်မှာဖြစ်တယ်အာမင်လက်ဝတ်ဖြောက်ရှင်မကြောက်ရဟာလေလုယာchain ma pyo